နာဒီမောအတီရှူအပေးနေကြတဲ့ပြည်သက်ကြီးအားလုံးလည်းဒီကနေပြီးတော့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ပါရဲ့ဗျာ။ကောင်းပါဗျာ။ကောင်းပါဗျာ။တမီအင်းမြဖြူရဲ့နှုတ်ဆက်တေးလေးတစ်ပုတ်ဖြစ်တဲ့တေးဖြူစားဆိုဆရာမလိုင်တန်းထုံရေးဆက်ဒီကုန်းရတော့ခန်းစားနာစင်ဖန်နီးရှင်ဆက်တဲ့ချင်းလေးနဲ့တမီအင်းမြဖြူကဒီကနေပြီးတော့ဂါရဝဖြူနှုတ်ခွန်းဆက်တာပြရစီတော့ရှင်။
ba nu ya